မနေ့ကကျွန်တော်ဗီဒီယိုကလစ်တစ်ခုကြည့်ရပါတယ်ဒါဖတ်အန်နိပညာကျောင်းကဆရာမကြီးကိုလာပြီးတော့ခေါ်ဆောင်တဲ့ဗီဒီယိုပါအဲ့မှာတကယ်တော့ဟိုကြည့်ရသူအပေါင်းပေါ့အားလုံးကဒါကိုအသက်မရှူနိုင်ပဲကြည့်ရတာပါဘာဖြစ်လို့လဲဆိုတော့ဆရာမကြီးပဲလို့တုံ့ပြန်မလဲကျွန်တော်တို့တွေ့ခဲ့ရပါတယ်ပြီးတော့မှတပြင်းနဲ့ခြားနိုင်တယ်ပေါ့လေဆရာမကြီးရဲ့ဒီဉာဏ်ပညာရဲ့တတိဓာတိရဲ့ခေါင်းဆောင်ခေါင်းပိသားမှုရဲ့ကိုကျွန်တော်တို့တွေ့ရပါတယ်အဲ့ဒီတော့လည်းအားလုံးကိုစားပေါ့အားလုံးကပြောခိုင်းပါတယ်ဆရာမကြီးနဲ့မိသားစုကိုလေးစားကုန်ရတဲ့အကြောင်းလေးစားကုန်ရုံမျိုးမတတ်ပါဘူးဝန်းရံကြမယ်ဆိုတဲ့အကြောင်းပါအဲ့ဒီကနေစပြီးတော့ကျွန်တော်တို့ဒီနေ့ပြည်သူအများတိတိကျကျသိကျင်နေတဲ့ကိစ္စတွေကိုကျွန်တော်ဆွေးနွေးပါမယ်ကျွန်တော်တို့ဘာပဲလုပ်ချင်လုပ်ချင်ညှိနှိုင်းကြရပါတယ်ဘက်ပေါင်းစုံကလည်းစဉ်းစားရပါတယ်ဒေသပေါင်းစုံဖွဲ့စည်းပေါင်းစုံနဲ့ညှိရတာပေါ့နော်အဲ့ဒါပြီးတော့မှကျွန်တော်တို့ထုတ်ပြန်ပါမယ်အဲ့တချို့ကလည်းဟိုအခြေအနေကိုစောင့်ကြည့်ပါအောင်လို့ပါတော့ပေါ့အဲ့လိုပြောတယ်ဒါမှဖြစ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ဘယ်သောအခါကမှဂတိလည်းမတည်ခဲ့ဘူး။နောက်ပြီးတော့ဒါစောင့်ရမယ့်ကိစ္စလည်းမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ရွက်ောက်ပွဲရလတ်ရှိပါပဲ။ဒါပြီးဆုံးခဲ့ပြီတကယ်ကိုရရှိခဲ့ပြီးသားပါ။ဥပမာဆိုရင်ဂတိနဲ့ပတ်သက်ရင်1990ရွက်ောက်ပွဲဝယ်ပြန်ကြည့်ပါ။ပြီးတော့အမတ်တွေကိုအကုန်ဖမ်းပြီးတော့ဟိုထောင်ချတယ်ပါတီကိုလည်းနှိပ်ကွပ်ခဲ့တာပါပဲ။ဆိုတော့သူတို့လိုချင်တဲ့ပုံစံသွင်းပြီးတော့မှလိုချင်တာကိုရမယ်ဆိုတဲ့အခါကျမှစိတ်ကြိုက်ဖန်တီးယူမဲ့ဟာမျိုးတော့သဘောတူလို့မရပါဘူးလက်တလို့ဆိုရင်ဖန်စီခံထားတဲ့ဒီနိုင်ငံရေးတွေကပုံကူများလှုပ်ရှားတကြသူများရဲ့မိသားစုတွေရဲ့တောကောက်ပဲကိုရင်းစာကြည့်ပါအဆက်တွေမရဘူးတေလားရှင်လားမသိဘူးမိသားစုနဲ့တောင်အဆက်တွေမရဘူးဆိုတဲ့အခြေအနေမျိုးမှာဘာတစ်ခုမှစောင့်ကြည့်စရာမလိုပါဘူးအဲ့တော့ကျွန်တော်တို့အခုဘာလုပ်ကြမှာလဲကျွန်တော်တို့လုပ်ရမှာကအပိုင်း၃ပိုင်းရှိတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့လွတ်တော်ကိုယ်စားလှယ်တွေရဲ့အပိုင်းက၃ပိုင်းဝန်ထမ်းတွေက၃ပိုင်းပြည်သူတွေက၃ပိုင်းပါလွတ်တော်ကိုယ်စားလှယ်တွေပိုင်းကိုပြောပါမယ်သူတို့ကလူလူရဲ့ mandate ကိုရထားတာပါအခု CRPB လို့ခေါ်ရနိုင်တာပေါ့နော်လွတ်တော်ကိုယ်စားပြုကော်မတီတွေသူတို့ဖွဲ့ထားပါပြီအဲ့တော့ကြည့်ပါလူညုံရေးကောင်စီမှာကုလသမဂ္ဂလူညုံရေးကောင်စီမှာအားလုံးသဘောတူတဲ့ပြင်ညာချက်ထုတ်ပြန်တာမျိုးကိုရတယ်ဆိုတာကျွန်တော်တို့တသက်မှာတော့ဒီတစ်ခါပဲရှိပါသေးတယ်ဒီမှာနိုင်ငံအရေးမှာဒါတော်တော်မကြုံစဘူးထူးခြားမှုပါအဲ့ဒီလိုဖြစ်အောင်လဲစူးစမ်းခဲ့ရတဲ့နိုင်ငံကနိုင်ငံတကာရဲ့တန်တမန်အတန်းဝိုင်းပေါ့ဆိုတော့အတန်းဝိုင်းနေရဲ့ကြိုးပမ်းမှုကိုလည်းအတိမတ်ပြုရပါလိမ့်မယ်ထပ်ပြီးတော့တက်ကြရပါလိမ့်မယ်အဲ့တော့အဲ့ဒီမှာဘာအဲ့ဒီဒီလွတ်တော်ကိုယ်စားလှယ်တွေရဲ့အပိုင်းကဘာအာသာချက်ရှိလဲဆိုတော့ legitimacy ခေါ်တဲ့တရားဝင်ဖြစ်မှုပေါ့အဲ့ဒါအာသာနေပါလေနောက်တစ်ပိုင်းဝန်ထမ်းတွေပါဝန်ထမ်းတွေအပိုင်းကနှစ်မျိုးရှိပါလေဖဲချိုးနေလှုပ်ရှားမှုတွေနဲ့ CDM ခေါ်တဲ့နိုင်ငံရေးရနိုင်ငံသားတွေကနေပြီးတော့ဒီမတရားသဖြင့်အစိုးရအဖြစ်ကြေညာထားသူတွေကိုအာခံပြီးတော့တုံ့ပြန်မှုတွေပါအဲ့တော့ဖဲချိုးနေလှုပ်ရှားမှုမျိုးကိုကြည့်မယ်ဆိုရင်ဒါကအစင့်တစင့်အနေနဲ့တော့ကောင်းပါတယ်တိတိချာချာကြည့်ပါဘယ်လိုနေရာမျိုးမှာကောင်းလဲဆိုတော့နိုင်ငံရေးအရာအတိတရားရင်ချင်းမြင့်တဲ့ရင်ကျေးတဲ့လူအဖွဲ့အစည်းတွေမှာဆိုတော့ဒါအလုပ်ဖြစ်ပါတယ်သူတို့ကလုပ်ငန်းဝင်ကိုလည်းမပြတ်စေရဘူးစာနာကိုလည်းဖော်ထုတ်ပြသတယ်ပေါ့နော်ဒါပေမဲ့ဒီလိုနေရာမျိုးမှာဒီလိုစစ်အုပ်စုတွေရဲ့အောက်မှာတော့ဖဲချိုးချပြီးတော့အလုပ်မပြတ်လုပ်ယုံနေတော့လိုရာမရောက်ပါဘူးဘာဖြစ်လို့လဲဆိုတော့ရင်ကျေးတဲ့လူအဖွဲ့အစည်းကတော့ဗျာဒါသူကရေတွက်နေတာဘလောက်အင်အားရှိလာပြီငါတို့ညှိနှိုင်းမှဖြစ်မယ်အဖြေရှာမှဖြစ်မယ်ဆိုတာမျိုးသွားပါတယ်ဒီမှာကတော့အစိုးရညာတရားမရမချင်းဘာမှစဉ်းစားမဲ့လူတွေမဟုတ်ပါဘူးလိလိရှိခံရမဲ့သဘောရှိပါတယ်အဲ့ဒါကြောင့်ဖဲချိုးနီလှုပ်ရှားမှုအဆင့်နဲ့ရနေလို့မရဘဲနဲ့အဆင့်တက်ရပါလိမ့်မယ်ခုနပြောတဲ့ CDM ခေါ်တဲ့အာခံပြီးတော့တုံ့ပြန်တဲ့ဟာအလုပ်မသွားတော့ဘူးကွာဆိုတော့အဆင့်အထိပေါ်ပြီးရောက်သွားပါမယ်အဲ့ဒီမှာလည်းတချို့ကမေးကြပါလေဘယ်လိုလုံးကြမှာလဲဘယ်လိုအကြောင်းပြမှာလဲရတယ်ကြိုက်တဲ့အကြောင်းပြကြတာပြပြောင်ပြောင်တင်းတင်းပဲမင်းတို့အစိုးရအဖြစ်အတိမမပြုတ်ဘူးကွာမင်းတို့ပြုတ်ကြအောင်လို့ဘယ်လိုမစင်းဘူးလို့ပြောရတယ်ဒီလိုမှမဟုတ်တခြားအကြောင်းပြချက်တွေလည်းရတယ်အရေးကြီးတာကအလုံးမစင်းတော့ဘူးရန်ရာကြီးရက်သွားပြီဆိုတော့အထီကိုသွားအောင်မဟုတ်လို့ပါအဲ့တော့အနံ့ပြောက်တယ်လို့ပဲပြောပြောကြိုက်တာပြောပါကြားမှာရေးပဲအကြောင်းပြပြကြိုက်တဲ့အကြောင်းပြချက်နဲ့နောက်ဆုံးကတော့လူရင်းကတော့အလုံးမစင်းတော့ဘူးဆိုတော့
in arti ya ambo. Adi itu cina itu aja ama. Adi orang tempat kerja dia sih. Adi duri ye, siapa lama ajuza dia? Pe duri kah down juga mana? Apa le? Dagar tamai mana? Kau sumpah cekuk, nampak dek, kaya kan sih ni kah? Yang saya ada ni apa? Tapi me, biru biru ni apa? Cina ni, di, dalam tu tambah thare, yang asu dia lo, jatuh mampu bau. Tiada dek aku ni dek pebu, pergi pergi ni babi, jamung weh dek kau kan biru, terus ya ni saya sabar, wah biru tapan jambu pergi ni babi. Dah kah, pelau tang kan jam lembu, dah dua barai. Amnya cina desa yang jire, jangan bogo lupa korea, pergi sini pergi biru, dah bosan dong ni babi. Nengah negara, jauh ni dek, jangan lu nengah nari, jangan lu ye mila tu semuanya, nak biru, yang tu didiannya biru, pambo jawa lembu. Kami, walaupun biru pasangan itu biduri apa yang mau, biduri di ka cagar di CDM lo sama juga, dah walaupun biru tak kan kubu di ka cagar. Ado tapi mau deh soalnya sekarang ha, jadi aja yang biar biar ni lo usah dia sih deh, dah bermain tiap hari. Tapi apa lagi? Tapi mau deh soalnya ni mah, lo mesti no way ni tapi mau deh ni yo. Ari se usu kau nak nego, tapi semua mesti aw. Terus yang wajib si si muda si way longan nego, tapi mau dah aw, alam para aw. Alam di jalan dah mau jah. Terus pasang sani dek. Terus gua mau pin dek. Ari aja biar dek secret dek, nak singkat dek. Terus yang longan bau nego le, tapi mau dah dek, alam para dek. Jaga dah dah lama mana. Biro nengah dek kata dek, alam gua senyap kau biro mada nabi, balas ura. Turu ne bukan sambil ni dek. Siwai dengan sini tu, alam tu sini juga biru, dah pesu muka itu muri lusa mawa. Apa itu ni lema? Lusa muka ada muzon sih meno. Jangan lu umama suara orang di tampon di dek kisah wajib. Nyasin air tulai. Tapi sini pun meta muni di mesra. Dah apa yang muda kuno? Dah sejak yang aje jadi nyara no. Oh, kebahagiaan orang dah tu tuhan ni lila biru, cawui ni jadi. Tangan tak apa ni jadi. Tangan ni lah tegoknya. Jadi biru ni lepas tu orang ni aman, no, jangan biola. Oh, engineer yang siapa ni lo, pokok dia sabo, no, nampak taxi siapa, saya kasi dia sabo dia, cawan dia bawa ni, alon alon, tambo kursi si barai. Alu, lu siapa ni malay tu, bayi mau dah sana biar dia, alon tambo kursi si jawa. Adika kalau di biru ni umat cila, jangan biola, tambo tiada tu siapa ni maji, dah ha, kaya ke memohu dia, boh dede memohu. Mana ni ada yang cuci biar di tambah di dek keliru atau di dijah biar ye nudi gua lehu di dek keliru biar biar biro luja ada kesan itu, no? Jauh neri malas, cuma di dek saya keliru panah biar biro luja lah biar biro luru. Dah apa yang mulai biar? Kau ni betul, show lah tuh sih, no? Show mama. Ado, biar lu sama web sih, aje itu kuku sama biro tambah di mama ku cici web tutu, biar orang main tutu, lu sama dia sih ni ame. Baru ngaruh mati lawu ngaruh show mah payu sura. Malu nyam kan usul itu siapa mesti sih nyam. Kau lu kau pihon dua mah wine kan. Ani mah jangan cilai dek. Di pangkang mah ada keliru, lain biru. Jaga dulu dek, biru dulu dia lain biru luja dek. Tengah dia kau tu yang tanya kau pihon dulu tu. Mesti amu lah dia pihon dulu tu luja. Di mah bawa tu ada sura. Jangan lu dah siap. Tu yang kau kan gaya dek. Lumiu bahasa sura kisah di mah mesti. Nengah dah. Ngaruh jahat tu jahat, ngaruh tadumi, ngaruh alamnya jenui. Aku umpamalah rano. Bermalah sehingga tuh kau kan, tuh segera duri pada nenek cuma biar. Elo tuh sih ni ama. Kau tu nengah ni dah. Dan nengah ni cuma ni, adi jilu nyam yuriu, nyam sih nai tu malu. Tapi tak mayungji dek. Si kau tau ni. Adi mah mah nenek lebi lo tak kau lo jilai sama. Turu dek dek biar. Jitu dek bahu cita le, bahu maunya le. Pedu ko yongji aku le, pedu ko nama kanjeng ule, tapi di jaja pawaling. Ado letih dia, tenar piawan dia ka, pedu ko lelak le. Ada ini jenisnya ni, pedu le, nangan dah le, ha, acen acen sangsau ni abi, acen acen kahguan ni abi, bahu piawan le. Luta lenne dekai biro nangan dah te, ni ado ya abah le, pedu lulu ye, piawan sangsau. Kuna di pangan siapa yang uji? Tuga jadu cici teh. Nampak tak dia aku yuca lagi? Wen wen yang jama. Alam cula ni di nengah mah. Luda lenne ku
อันตู้แก่เลยบดุริยะเลยแล่นแน่แม่ริยะเนี่ยอันตู้แก่เลยสรุปดาอยู่หาตะคู่เว้ยกบ้าจี้อ่ะตีนโยอติตะคู่ขึ้นละเลยอ้าวถ้าออมล่ะไม่ออมล่ะมีเสียสิบาเลยอ้าวอภิเวสิบาเลยอธิกะก็ CDM ခေါ်တဲ့နိုင်ငံသားတွေရဲ့အခမ်းအမှုဝန်ထမ်းတွေအလုံးမစင်းဘူးဆိုတဲ့အချက်အဲ့ဒါအပြည့်ဝရရင်အောင်မယ်ဒါပဲအဲ့ဒါအပြည့်ဝရရတဲ့နေ့အောင်မယ်ပဲเนาะအဲ့တော့တခြားအချက်လက်တွေလည်းပါမယ်ပေါ့လေအခြားအချက်လက်တွေကခုနကလိုစာနာပြတာတွေသဘေးမောက်တာတွေအလုံးပေါင်းဆက်ရမှာဟုတ်အဓိကကျွန်တော်တို့အားပေးပြီးတော့ရုံယုံကြည်ကြည်လောကမှာကCDM ခေါ်တဲ့အလုံးမစင်းရေးလှူရှာမှုပဲအဲ့ဒါပါပဲအဲ